ကြည်သူတွေအတွက်ထူးမြတ်သောအချိန်ထူးမြတ်သောနေ့ရက်တွေထဲမှာကျွန်တော်တို့သတိထားဖို့ရန်နဲ့အတူပြင်ဆင်ဖို့ရန်အတွက်နေထူးနေ့မြတ်တည့်ရက်ဖြစ်ပါတယ်လို့ဒီဘက်ကတော့ဒီနေ့ပင်နေကုတ်တွေဆန်ဒီဖြစ်ပါတယ်ဘာဖြစ်လို့ပင်နေကုတ်တွေဆန်ဒီလို့ကျွန်တော်တို့သတ်မှတ်ရတာလဲဆိုတော့ကျွန်တော်တို့ဘဝအတ္တဓာတ်ထဲမှာသခင်ယေရှုကိုအသက်သခင်ကယ်တင်ပိုင်ရှင်ဖြစ်ယုံကြည်ပြီးသောသူတိုင်းအတွက်လိုအပ်နေသောအရာကိုယေရှုကတိလို့ငါသွားလေသင်တို့အကျိုးရှိလိမ့်မယ်သင်တို့ဘဝမှာယုံကြည်သူတယောက်ဒီယေရှုကိုယုံကြည်ပြီးတော့ရှောက်လန်းရမယ့်ဘဝမှာမရှိမဖြစ်လိုအပ်တဲ့ခွန်အားမရှိမဖြစ်လိုအပ်တဲ့ကျန်းမာခြင်းမရှိမဖြစ်လိုအပ်တဲ့အစွမ်းအစတွေကိုမဆမဲ့တန်ရှင်သောဝိညာဉ်တော်ဘုရားသခင်ကိုငါစီလို့မယ်တဲ့ဒီစကားကသခင်ယေရှုခရစ်တော်ကိုယ်တိုင်မှာကြားခဲ့တဲ့စကားဖြစ်ပါတယ်အဲ့ဒီအရာကကျွန်တော်ဘဝမှာငြိမ်သက်ခြင်းရှိဖို့လွတ်မြောက်ခြင်းရှိဖို့အရာရာအားလုံးမှာအောင်မြင်စွာနဲ့ဘဝရဲ့အခြေအနေတွေကိုဖြတ်တန်းပြီးတော့ရှောင်လန်းနိုင်ဖို့ရန်အတွက်ဝိညာဉ်တော်တကူကကျွန်တော်တို့ကိုမဆမဲလို့ယေရှုကိုယ်တိုင်မှာခဲ့ပြီးတော့ယေရှုခရစ်တော်ဘုရားသခင်ချင်းပြန်ထမြောက်ခြင်းနဲ့တူသူဒီရက်40မြောက်တဲ့အခါမှာကောင်းကင်ဘုံတက်သွားတဲ့အခါမှာလူပေါင်း900လောက်ကအားလုံးဝိုင်းကြည့်နေကြပြီမဲ့အဲ့ဒီတန်ရှင်သောဝိညာဉ်တော်ဆင်းသက်တဲ့နေ့မှာလူအယောက်120ကပဲအထူးကောင်းကြီးခံစားရတယ်ယေရှုကိုယုံကြည်တဲ့သူတွေများပြီမဲ့ကောင်းကြီးခံစားရတဲ့သူနေတယ်ဆိုတာတွေ့ရပါတယ်ဒီနေ့နှုတ်ကပတ်တော်နဲ့တူဝင်ငါမဲ့အရာအလုံးဒီဒီမှာရှိသူအယောက်စီတိုင်းတူအွန်လိုင်းမှာရှိသူအယောက်စီတိုင်းဒီတယောက်မချန်ဖို့ကောင်းကြီးမင်္ဂလာကိုခံစားရပါစေအာမင်ဟာလေလုယာဘာဖြစ်လဲဆိုတော့အဲ့ဒီဝိညာဉ်တော်ကယေရှုကိုယ်တိုင်မှာခဲ့တယ်အဲ့ဒီဝိညာဉ်တော်ကိုယ်တိုင်ကစင်းကြွပြီးတော့ကျွန်တော်တို့ဘဝအသက်တာထဲမှာယုံကြည်သူတယောက်စစ်မှန်သောယုံကြည်သူတယောက်ကဝိညာဉ်တော်ရဲ့ဥဆောင်မှုအောက်မှာအားနေခြင်းရှိအာရင်ပြည့်စွာနဲ့လှုပ်ဆောင်နေဖို့ရန်အတွက်အမြဲကူညီမဆပေးမဲ့ဝိညာဉ်တော်ဘုရားခင်ဖြစ်ပါတယ်ဟာလေလုယာအာမင်နေမကောင်းတဲ့သူတယောက်အစင်မပြေတဲ့သူတယောက်ရဲ့ဘဝမှာခန္ဓာကိုယ်ကြီးကတော့တန်မာနေပြီမဲ့သူ့ထဲမှာစိတ်နေမကောင်းဘူးဆိုရင်နော်ငွေချင်းနေမကောင်းဘူးဆိုရင်ခန္ဓာကိုယ်စွန့်ရင်နေမကောင်းဘူးဆိုရင်စကားလည်းမပြောချင်ဘူးမပြုံးလည်းမပြုံးနိုင်ဘူးကျွန်တော်ယဉ်နေခဲ့တဲ့နေရာမှာအတင်းတော်တစ်ပါးမှာရှိတဲ့ဟိုအန်ကေးတယောက်ကိုကျွန်တော်ကမနက်ခင်းမှာ9နာရီလောက်ထိနေသူလည်းဖះเจ้าကနေဆူတောင်းပြီးပြန်လာကျွန်တော်လည်းဖះเจ้าဆူတောင်းပြန်လာတော့ Uncle Good morning လို့ကျွန်တော်ပြောလိုက်တယ်မနက်စောစောစီးစီးဆိုတော့လေးစားရတဲ့ Uncle တယောက်ပြီလို့ Uncle Good morning လို့ကျွန်တော်ပြောလိုက်တဲ့ခါမှာဆရာကြီးမ Good morning ဘူးတဲ့သူ့ရဲ့အချင်းကိုကျွန်တော်မသိပေမဲ့ပုံမှန်တိုင်းပဲကျွန်တော်ကတော့ Good morning လို့ကျွန်တော်ပြောလိုက်ပေမဲ့သူ့ရဲ့ဘဝမှာ Good morning နိုင်တဲ့ခံစားချက်တွေရှိနေတယ်ဒီနေ့မိတ်ဆွေနဲ့ကျွန်တော်ဘဝအသက်တာထဲမှာဒီနေ့လူကောင်းတယောက်လို့မြင်နေရပြီမဲ့ good morning လို့မပြောနိုင်ရတဲ့အရာမကျမ်းမာနိုင်တဲ့အရာအလုံးအတွက်ကျမ်းမာဖို့ရန်အတွက်ခွန်အားပေးဖို့ရန်အတွက်ဝိညာဉ်တော်ဘုရားကသင်တွေ့စေလို့ဒါဖြစ်ပါတယ် hallelujah အာမင်ယေရှုခရစ်တော်ဘုရားဆေလို့တော်တန်ရှင်သောဝိညာဉ်တော်ဘုရားကောင်းချီးမင်္ဂလာသည်ဒီမှာရှိသူရောက်စီတိုင်းမှာတက်ရောက်ပါစေအာမင်ဒါကြောင့်မလို့ကျွန်တော်တို့ဘဝမှာကောင်းချီးမင်္ဂလာလို့ပြောလာတဲ့အခါမှာအလုံးစုံပါပြီးသားဖြစ်တယ်ထမင်းစားရအောင်လို့ဖိတ်ခေါ်တဲ့အခါမှာကျွန်တော်တို့ကဘာစားလဲသမင်းကြီးပဲထိုင်မစားဘူးနော်သမင်းဘွားမှရှိသမျှအရာအားလုံးပြင်မရှိသေးတဲ့အရာပါကျွန်တော်တို့မာစားကြတယ်ဒါကြောင့်မလို့ဖခင်သခင်ကောင်းကြီးမင်္ဂလာသည်ကျွန်တော်တို့လိုချင်တဲ့အရာတစ်ခုမှမဟုတ်ဘဲနဲ့လိုအပ်တဲ့အရာအကုန်ပါပြီးသားဖြစ်တယ်အာမင်ဟာလေလုယာဒါကြောင့်မို့ဒီနေ့မှာ HIM တာဒနာနဲ့ HBC သင်းတော်ကကျွန်တော်တို့ဒီလအတွက်3မိနစ်တစ်ချက်လောက်ပြပေးပါအောင်အလုံးတူတူကဖတ်ရအောင်3မိနစ်တစ်ချက်လောက်ပြပေးပါ1 2 3တန်ရှင်သောဝိညာဉ်တော်၌နာခံခြင်းလာအာမင်ဒီနေ့ကျွန်တော်တို့ဒီတန်ရှင်သောဝိညာဉ်တော်ကကျွန်တော်တို့ကိုဖြစ်စေခြင်းသောကျွန်တော်တို့ဘဝမှာမျော်လင့်နေသောအရာတွေအားလုံးကိုနာခံခြင်းနဲ့ရှောက်လန်းဖို့ရန်အတွက်ကျွန်တော်တို့ဘဝတရာဒီဝိညာဉ်တော်ရဲ့တွင်တင်မှုလမ်းပြမှုတွေကိုနာခံခြင်းအပြင်အဲ့ဒီတန်ရှင်သောဝိညာဉ်တော်ဘုရားသခင်စီကနေရရှိတဲ့စွမ်းအားတွေနဲ့အောင်မြင်သောသူတို့ဘုရားရှင်ကောင်းကြီးပေးပါစေအာမင်ဒါကြောင့်မို့ကျွန်တော်အနေနဲ့ရွေးချယ်ထားသောစာမိုက်လေးကိုဒီကဖတ်ချင်ပါတယ်ဒါကတော့စာလံနံပါတ်42အငယ်1ကနေ3ဒီဖြစ်ပါတယ်အစဉ်ပြေဆိုတော့အတူတူကဖတ်ကြရအောင်1နဲ့3သမင်တရေသည်ရေစီးသောချောင်းကိုတောင်းတတဲ့ကဲ့သို့အကျွန်ုပ်ဝိညာဉ်သည်ကိုရောကိုတောင်းတပါသည်ဖျားငါဝိညာဉ်သည်ဘုရားသခင်တည်ဟူသောအသက်ရှင်တော်မူသောဖျားကိုငတ်လာ၏အဘယ်ကာလမှဘ
ဘုရားသခင်ထံတော်သို့ရောက်၍မျက်နာပြရအနီးသူတစ်ပါးတို့ကသင်ဘုရားသခင်သည်အဘယ်မှရှိသနည်းဟုငါ့ကိုအစဉ်ပြောဆိုကြသဖြင့်ငါမျက်ရည်သည်နေညမပြတ်ငါစားစရာဖြစ်ရ၏ဒီနောက်ကဘတော်ပင်ဘုရားရှင်ကောင်းကြီးပေးပါစေဒီကျမ်းစာကိုကြည့်တဲ့အခါမှာတမင်တရေကတဲ့ရည်စည်းနေသောချောင်းသူ့ဘဝရဲ့အာရုံပြန်လည်ဖြစ်ရမယ်သူစာငလောင်နေတဲ့အရာမှာအမောပြရမယ်ရည်စည်းသောချောင်းကိုတဲ့မျော်လင့်နေတကယ်သူစာလန်ဆရာကြီးကလည်းပဲအကျွန်ုပ်ဝိညာဉ်ကအကျွန်ုပ်ကိုပြန်လည်ပြီးတော့အားဖြစ်ပြီးမဲ့ဖခင်ကိုကျွန်တော်မျော်လင့်နေပါတယ်တဲ့ဘာဖြစ်လို့လဲဆိုတော့အငယ်သုံးပါသူတစ်ပါးတို့ကကျွန်တော်ရဲ့အနီးအနားပတ်ဝန်းကျင်မှာရှိတဲ့သူတွေကတင့်ရဲ့ဖခင်သခင်ကဘယ်မှာရှိသလဲနင်ဒီလောက်ဒုက္ခခံနေရတာနင်ဒီလောက်ငိုကြွေးနေရတာဒီလောက်ယောဂါတွေနဲ့ဒီလိုမျိုးလက်ညှိုးထိုးခံနေရတာတင့်ဖခင်သခင်ကဘယ်မှာရှိသနည်းဟုအကျွန်ုပ်ကိုအစဉ်အချိန်နဲ့မဟုတ်ဘူးနော်အစဉ်ပြောဆိုနေပါပြီဖခင်သခင်အကျွန်ုပ်ရဲ့မျက်ရည်ကနေတိုင်းနေကောညကောနေညမပြတ်ကျွန်ုပ်ဘဝအသက်ထားထဲမှာစားစရာလိုမျိုးကျွန်ုပ်ဘဝကစားသုံးနေရတယ်မျက်ရည်နဲ့ပဲနှစ်ပါးသွားနေရတဲ့ဘဝကိုအကျွန်ုပ်ကြုံတွေ့နေရပါတယ်ဆိုပြီးတော့စာလန်ဆရာကြီးကရေးဖွဲ့ထားသောအရာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်ဒီတက်ချင်တဲ့ခေါင်းစဉ်ကတော့တစ်ချက်တော့ပြပေးပါအားလုံးကဖတ်ရအောင်ကျွန်တော်ခေါင်းစဉ်ဘသူစာငတ်တောင်းတာလဲဘီနာသူမဟုတ်ဘူးဘသူလဲအကျွန်ုပ်စာငတ်တောင်းတသောဝိညာဉ်တော်ဟာလေလုယာသင်စာငတ်တောင်းတတဲ့အချိန်အဲ့ဒီဝိညာဉ်တော်ရဲ့မဆာခြင်းခံစားရပါစေဟာလေလုယာဒီကျမ်းစာကိုကြည့်တဲ့အခါမှာသမင်တရေကားတဲ့သူ့ဘဝအသက်ရှင်ဖို့ရန်အတွက်ရေကိုစာငတ်တဲ့ကဲသူအကျွန်ုပ်ဝိညာဉ်ကလည်းပဲအကျွန်ုပ်ဘဝမှာတခြားအရာတွေစုံလင်ပါလေသို့တော့ကျွန်ုပ်ရဲ့အစ်စ်မှန်ဖြစ်တဲ့ရေကိုစာတဲ့ကဲသူကိုရောရဲ့ဝိညာဉ်တော်ကိုအကျွန်ုပ်စာငတ်ပါလေဘာဖြစ်လို့ဆိုကျွန်တော်ဘဝမှာပတ်ဝန်းကျင်မှာအခြေအနေမျိုးမျိုးကအကျွန်ုပ်ကိုအမြဲတမ်းကဲ့ရဲ့ခြင်းနဲ့အမျိုးမျိုးကျွန်တော်ဘဝတရကိုတိုက်ခိုက်နေတဲ့အချိန်မှာအကျွန်ုပ်ဘလို့မအသက်ရှင်လို့မရတော့ပါဘူးလို့ဆာလန်ဆရာကြီးကပြောတဲ့အချိန်မှာဆာလန်ဆရာကြီးကတခြားအရာတွေမတောင်းတာပဲနဲ့သူတောင်းတာတာဘာလဲဆိုတော့ငါဝိညာဉ်ပေါ့တောင်းတာလေဖယားသခင်တည်ဟူသောအသက်ရှင်သောဖယားကိုတောင်းတာတယ်အငယ်နှစ်မှာပြန်ပြပေးပါအောင်ငါဝိညာဉ်သည်ဖယားသခင်တည်ဟူသောသက်ရှင်တော်မူသောဖယားကိုငတ်လာ၏ဒီနေ့ကျွန်တော်တို့ရဲ့ဘဝမှာအခြေအနေရဲ့ကြုံတွေ့နေရပါစေကျွန်တော်တို့ငတ်လာပြီးတော့တောင့်တတော့အရာကတော့အသက်ရှင်သောဘုရားရဲ့ဝိညာဉ်တော်ဖြစ်အောင်အာမင်ဘာဖြစ်လို့ကျွန်တော်တို့ပြောလဲဆိုတော့ပဝန်းကျင်မှာရှိတဲ့ဘာသာတရားတွေမှာဆာ၍အလုံးနဲ့ပတ်သက်တဲ့သူတွေကြီးကြီးပါ construction လုပ်မယ်ဆိုရင်ငပြောသီးပါရတယ်ဥံသီးပါရတယ်မဟုတ်ဘူးလားတခုခုတနေရာမှာသွားရင်ဆိုရင်ကျိုးအနီလေးပါရတယ်မဟုတ်ဘူးလားတဏီယာမှာသွားပြီဆိုရင်ဘာလေးလောက်ရမှာမဟုတ်ဘူးလားကျွန်တော်တို့ထက်တောင်မှသူတို့ကသူတို့အလို့တစ်ခုလှုပ်တဲ့အခါမှာအယံကိုလေးလေးနဲ့နဲ့သူတို့ခွန်အားနဲ့မတတ်နိုင်ဘူးဒီလုပ်ငန်းကြီးအောင်မြင်ဖို့ရန်အတွက်ဟုတ်တယ်မလားကားဝယ်ဆိုရင်ဘာဖြစ်လဲညောင်ပီးမှဟွန်းဟွန်းဟွန်းဆိုပြီးဦးတိုက်တယ်မလားနှစ်ချိန်သုံးချိန်နော်တခုခုဆိုရင်လဲဘာလေးနဲ့ဖြန်လိုက်ရမှာသူတို့တွေးခေါ်တဲ့မှာဒီပိုင်ဆိုင်သောအရာတစ်ခုသည်ငါတို့ကာကွယ်မှုစောင့်ရှောက်မှုငါတို့ထိမ့်သိမ်းမှုအောင်မှာလုံခြုံတာတဲ့ငါတို့ထက်သာနိုင်တဲ့ဒီဝိညာဉ်တစ်ခုခုမှာငါတို့စီးကပ်လိုက်ရင်ပိုလုံခြုံမယ်ဆိုပြီးတော့သူတို့ကယုံကြည်ကြတယ်ဒါပေမဲ့ခရစ်ယာန်တွေကဘယ်အရာမှမယုံကြည်တဲ့သူတွေပုံများတယ်ဒါပေမဲ့တမန်ကျမ်းစာမှာဘာတွေ့ရလဲဆိုတော့ဒါဝိမင်းကြီးကဆာလန်ဆရာကြီးကကျွန်တော်ဝိညာဉ်ကတော့ကျွန်တော်ဘဝအနာဂတ်တစ်ခုလုံးတွဲတဲ့အသက်ရှင်တော်မူသောဖခင်သခင်ဝိညာဉ်ကိုဆာငတ်တယ်တဲ့။ဒီနေ့မိတ်ဆွေကောအဲ့ဒီလိုမျိုးတခြားသူတွေလို့တကယ်တော့ဖခင်သခင်ဝိညာဉ်ကိုဘလောက်ဆာငတ်တယ်လဲ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့နေ့စဉ်အသက်ရှင်ခြင်းမှာကျွန်တော်ခွန်အားနဲ့တတ်နိုင်တာထက်ကျွန်တော်ခွန်အားနဲ့မတတ်နိုင်တဲ့ပိုင်းတအားများလို့တကယ်ကိုတခြားဘာသာဝင်တွေကလည်းဝိညာဉ်ဆိုပြီးတော့အမျိုးမျိုးတွေလုံနေကြတဲ့အချိန်မှာယုံကြည်သူတယောက်ကလည်းပဲကျွန်တော်တို့အသက်ရှင်နေတဲ့အချိန်မှာကျွန်တော်ခွန်အားနဲ့မတက်နိုင်တဲ့နယ်ပယ်မှာဝိညာဉ်လိုအပ်တယ်။အဲ့ဒီလိုအပ်တဲ့ဝိညာဉ်အတွက်ကိုယေရှုကကြိုတည်လို့
တင်တို့ဘဝအတ္တတာအတွက်လိုအပ်တဲ့ညစ်ပတ်သောဝိညာဉ်ကမပေးဘူးမကောင်းတဲ့ဝိညာဉ်ကမပေးဘူးတဲ့တန်ရှင်သောဝိညာဉ်ကပေးပြီဟာလေလုယာအာမင်အဲ့ဒီဝိညာဉ်ကတင်တော့ဖြစ်တယ်ဟာလေလုယာအာမင်အဲ့ဒီဝိညာဉ်ကလေမိတ်ဆွေကိုအမြဲမဆာချင်တဲ့ဝိညာဉ်ဖြစ်တယ်မိတ်ဆွေဘဝမှာလူလောကမှာရှင်လေတဲ့ခါမှာမိတ်ဆွေမမီနိုင်နဲ့မိတ်ဆွေမကမ်းလန်းနိုင်နဲ့မိတ်ဆွေမထီနိုင်နဲ့မိတ်ဆွေမမျော်လင့်နိုင်နဲ့အရာအားလုံးကိုရောက်ရှိအောင်ထိမိအောင်တားကပ်မိအောင်လို့မဆပေးမဲ့တန်ရှင်သောဝိညာဉ်တော်ဘုရားသခင်ကမိတ်ဆွေကိုဘေးနားကနေကြည့်နေတယ်။ကလေးငယ်တွေရဲ့ဘဝတက်တာလမ်းလျှောက်တော့ပဲဖြစ်ဖြစ်သူတို့ရဲ့အနာဂတ်တွေဖြစ်ဖြစ်မိဘတွေကဘေးနားနေပြီးတော့ငါသားလေးငါတပီလေးငါတပဲ့လေးကလေးလေးဘာများလို့မလဲလို့ဒဏ်ရာမရအောင်အရှက်မကွဲရအောင်မိဘတွေကကြည်နေသလိုမျိုးတန်ရှင်သောဝိညာဉ်တော်ဘုရားသခင်ကတင့်ဘဝကိုမဆာဖို့ရန်အတွက်အမြဲဆောင်မြုံနေတယ်အထူးသဖြင့်ယေရှုကိုအသက်သခင်ကယ်တင်ပိုင်ရှင်ဖြင့်ယုံကြည်သောသူများအတွက်ဝိညာဉ်တော်ကဆောင်မြုံနေတယ်မိတ်ဆွေကတော့တတိမထားမိပေမဲ့မိတ်ဆွေဘဝအသက်တာကိုအမြဲဆောင်ကြည့်နေတဲ့ဝိညာဉ်တော်ဘုရားသခင်ရှိပါတယ်လောကကြီးကကျွန်တော်တို့ကိုနဲ့အမြင်ဆန့်ကျင်တယ်။ယာတိဥဒုပင်လင်တအားပူလာတယ်အရင်ကထက်။ကျွန်တော်တို့တကူတည်းမို့တော့အရာရာအားလုံးကကျွန်တော်တို့ဘဝအတ္တတဲမှာဘာမှရည်ရွယ်လို့မရအောင်တချို့တွေကယာတိဥဒုတချို့တွေကစီးပွားရေးအတွက်တချို့တွေကပညာရေးအတွက်တချို့တွေကမိသားစုရေးအတွက်အမျိုးမျိုးကျွန်တော်မတူညီတဲ့ခံစားချက်တွေနဲ့မတူညီတဲ့ပြဿနာတွေကြုံတွေ့တဲ့အခါမှာငါမျက်ရည်ကငါစားစရာဖြစ်နေရပါလားဆိုတဲ့ဒါဝိမင်းကြီးဆာလန်ဆရာကြီးပြောတယ်လို့မျိုးဒီနေ့ကျွန်တော်တို့ဘဝတရားထဲမှာကြုံတွေ့နေပြီဆိုရင်ဒီဟာကကျွန်တော်တို့ဘဝမှာဝိညာဉ်တော်တစ်ခုအဖြစ်ဒါလင်အောင်နိုင်ပါတယ်ဟာလေလုယာဒါကြောင့်မလို့ဆာလန်ဆရာကြီးကအသက်ရှင်သောဘုရားသခင်ကိုငါဝိညာဉ်စာငတ်တယ်ဒီနေ့မိတ်ဆွေကြုံတွေ့နေရတဲ့ပြဿနာကြုံတွေ့နေရတဲ့အခြေအနေအလုံးမှာမိတ်ဆွေဘယ်အရာကိုစာငတ်ပြီးတော့ဖြတ်တန်းခြင်းလဲတို့ဖြစ်ခြင်းတည်းဘာဖြစ်လို့လဲဆိုတော့သခင်ယေရှုခရစ်တော်ဘုရားကပေးခဲ့တဲ့ဝိညာဉ်တော်ကမိတ်ဆွေဘဝအတ္တကိုမဆပ်ဖို့ရန်အတွက်အသင်ကိုကူညီဖို့ရန်အတွက်စောင့်မျှော်နေချိန်မှာဒီနေ့အဲ့ဒီဘုရားကသင်ကိုမဆပ်ချင်တာဖြစ်တယ်တစ်ကောခန်းကြီး6အငယ်19နဲ့20ကိုတစ်ချက်လောက်ဖတ်ရအောင်တင်းနဲ့3အဖေတို့နီသင်တို့ကိုခန္ဓာသည်ဘုရားသခင်ပေးသနာတော်မူသောဝိညာဉ်တော်တည်ဟူသောသင်တို့အထက်၌ခြင်းဝွ၍တန်ရှင်သောဝိညာဉ်တော်ဤဗိမာန်ဖြစ်ကြောင်းကို၎င်းမိမိတို့ကိုမိမိတို့မပိုင်တောင်းကို၎င်းမတိကြတယ်လို့ဒီမှာခဏရပြပအောင်စကူမှာအဘယ်သူနီးဘယ်ပြဿနာရှိနေတာလဲတဲ့နော်ယေရှုကိုယုံကြည်သောသူများအဘယ်ပြဿနာရှိနေတာလဲသင်တို့ရဲ့ကိုယ်ခန္ဓာသည်တဲ့ဖခင်သခင်ပေးသနာတော်မူသောဝိညာဉ်တော်တည်ဟူသောသင်တို့အထက်၌ကျင်းဝွ၍တန်ရှင်သောဝိညာဉ်တော်ဤဗိမာန်တော်ဖြစ်ကြောင်းကိုမသိဘူးလားတဲ့ဒီနေ့သင်တတ်တာဒီဖခင်သခင်ရဲ့တကိုးတော်ကျင်းဝတ်တော်ခန္ဓာကိုဖြစ်တယ်ဟာလေလုယာအာမင်ဒီနေ့ယေရှုကိုယုံကြည်သောသူများတခြားမစင်စားပါနဲ့သင်ရဲ့ခန္ဓာကိုဒီကောင်းကင်၏မြေကြီးကိုဖန်ဆင်းသောဖခင်ရဲ့တကိုးတော်ကျင်းဝတ်တော်ခန္ဓာကိုဖြစ်တယ်အာမင်ဘေးနာသူပြောပါအောင်တင်ကဖရာသခင်တန်ရှင်သောဝိညာဉ်တော်ကျင်းဝတ်သောခန္ဓာကိုဖြစ်တယ်လို့ပြောပြပါဦးဘိနာသူဟာလေလုယာငါအားငယ်တယ်လို့ပြောရမသူမဟုတ်ဘူးနော်ငါကလည်းအစင်မပြေလို့ပြောရမသူမဟုတ်ဘူးနော်ကျွန်တော်တို့ဒီယေရှုကိုယုံကြည်ပြီးသွားတဲ့အချိန်ကနေစကျွန်တော်တို့ဘဝအသက်တာဒီတန်ရှင်သောဝိညာဉ်တော်ဖရာကျင်းဝတ်တဲ့ဗိမာန်တော်ဖြစ်တယ်ဒါပေမဲ့ဆက်ပြောသေးတယ်မိမိတို့ကိုမိမိတို့မပိုင်ချောင်းကိုတိပါတင်းတက်တာကိုဖျားပိုင်တယ်တဲ့ဆိုတော့တင်းကြုံတွေ့နေရတဲ့အရာအလုံးမှာဖျားပိုင်နေဆိုရင်တင်းမလုံးမလဲတင်းလေးစင်သွာလာနေတဲ့အချိန်မှာတင်းဘဝမှာတခုခုကြုံတွေ့နေပြီဆိုရင်ဖျားပိုင်သောခန္ဓာကိုကတခုခုကြုံတွေ့နေပြီဆိုရင်ဖျားကဖြေရှင်းပေးလိမ့်မယ်တင်းမှာကိုယ်ပိုင်ကားရှိတယ်ဆိုပါစို့တင်းမောင်းလို့အက်ဆီဒန့်ဖြစ်ရင်ဘယ်သူရှင်းရလဲကိုဘတ်ကူကူရှင်းရတယ်ကုမ္ပဏီကားဆိုရင်ဘယ်သူရှင်းလဲဘော့စ်ကားဆိုရင်ဘယ်သူရှင်းလဲဘော့စ်ကားပဲရှင်းတာဟုတ်တယ်မို့လားကိုပိုင်တဲ့ကားတကူအက်ဆီဒန့်ဖြစ်ပြီဆိုရင်ကိုပဲရှင်းရတာဒါပေမဲ့ဘော့စ်ပိုင်ကားဆိုရင်ဘော့စ်ရေဒီလိုမျိုးအမှတ်တမ်းဖြစ်သွားတယ်ဆိုရင်အေးဆိုပြီးတော့
ကျွန်တော်တို့တိတ်ပြောစရာမလိုခေါင်းရှုပ်စရာမလိုဘူးသူတို့ဘာသူတို့စကားပြောသွားရင်ပြီးသွားပြီဒီနေ့သင်ခန္ဓာကိုယ်တည်းဘသူပိုင်တာလဲတန်ရှင်းသောဝိညာဉ်တော်ဘုရားခင်ပိုင်သောခန္ဓာကိုယ်ဖြစ်တယ်ဟာလေလုယာအာမင်သင်ကြုံတွေ့နေရတဲ့အခြေအနေအားလုံးကဘသူတောင်းဝန်လဲပိုင်ရှင်းတောင်းဝန်ဖြစ်တယ်လို့ပြောပြပါဦးဟာလေလုယာအာမင်ပိုင်ရှင်းတောင်းဝန်ဖြစ်တယ်ဒီနေ့သင်တတ်တာကိုဘုရားသခင်ကလေသင်ခန္ဓာကိုယ်တော်မှာတန်ရှင်းသောဝိညာဉ်တော်ပဲကျင့်ဝတ်တဲ့ခါမှာတဲ့သင်တို့ဘဝအတ္တတာကိုဘုရားပိုင်တယ်အငငယ်၃၀ပြပေးပါဦးသင်တို့ဒီအဖို့နေဝေရောမူသောသူဖြစ်သောကြောင့်ဘုရားသခင်ပိုင်တော်မူသောသင်တို့ဤကိုယ်ခန္ဓာနှင့်စိတ်ဝိညာဉ်အားဖြင့်ဘုရားသခင်ဤဂုဏ်တော်ကိုထင်ရှားစေကြလောသင်တို့ကိုဘုရားသခင်ကသူ့ရဲ့အသက်နဲ့ရွေးဝယ်ခဲ့တယ်သင်ဘဝတတ္တာကိုသူ့ခန္ဓာကိုအသက်စိတ်ဝိညာဉ်နဲ့ပေးပြီးတော့ဝယ်သားသောကြောင့်ဘုရားသခင်ပိုင်သောတန်ရှင်သောဝိညာဉ်တော်တကိုယ်နဲ့ပြည့်နေသောသင်တို့ရဲ့ကိုယ်ခန္ဓာစိတ်ဝိညာဉ်အားဖြင့်ဘုရားသခင်ရဲ့ဂုဏ်တော်ကိုထင်ရှားဖို့ရန်အတွက်ဘုရားကမျှော်လင့်တယ်။အာမင်။ဟာလေလုယာ။ကျွန်တော်တို့ကဘာမျှော်လင့်လဲ?အားမရှိဘူး။ကျွန်တော်တို့ကငါမလုံနိုင်ဘူးလို့မျှော်လင့်မိတယ်။ဟာနေတဲ့အသက်ရှင်ရတဲ့ခါမှာငါခန္ဓာကိုယ်ပဲငါပဲလုံရမှာပေါ့လို့ကျွန်တော်တို့ကထင်မိတဲ့ခါမှာကျွန်တော်တို့ခွန်အားနဲ့ကျွန်တော်တို့အစွမ်းစားနဲ့ခြေတလန်းတော့မလန်းချင်တဲ့ရှိရှိပါတယ်။ကျွန်တော်ခွန်အားနဲ့မျက်စိမဖွင့်ချင်တဲ့ရင်ရှိကောင်းရှိနိုင်တယ်ကျွန်တော်ခွန်အားနဲ့လူတွေနဲ့ဆက်ဆံအဆင်မပြေအောင်ရှိကောင်းရှိနိုင်တယ်ကျွန်တော်တို့ဘဝတတ်တာကကျွန်တော်ပိုင်တာမဟုတ်ဘူးဘသူပိုင်လဲဆိုတော့ဖရာသခင်ပိုင်တယ်ဆာလန်ဆရာကြီးကအသက်ရှင်သောဖရာကိုငါငတ်လာတယ်တဲ့ဖရာသခင်နဲ့ငါအရန်တွေ့ကျင်တယ်တဲ့နေ့တိုင်းငါမျက်ရည်ကငါစားစရာဖြစ်နေတဲ့အချိန်မှာဒီနေ့ကျွန်တော်တို့ဘဝအတ္တတာကထိုကဲ့သို့မဟုတ်ဘဲနဲ့ဖရာသခင်ရဲ့တကူနဲ့ကျွန်တော်တို့ဘဝအတ္တတာနေ့စဉ်အသက်ရှင်လာတဲ့အခါမှာဖရာသခင်ပိုင်သောကိုယ်ခန္ဓာစိတ်ဝိညာဉ်အဖြစ်ဖရာသခင်ရဲ့ဂုံတော်ကိုထင်ရှားဖို့ဘုံတော်ကိုထင်ရှားဖို့ရန်အတွက်ကျွန်တော်တို့ကိုဖရာကမျှော်လင့်တယ်။အာမင်။ဒါကြောင့်မလို့ယေရှုခရစ်တော်ဖရာသခင်ကငါသွားလျင်သင်တို့အကျိုးရှိလိမ့်မယ်။ဟာလေလုယ။အာမင်။ဖရာကကျွန်တော်တို့ကိုအကြီးကြီးမျှော်လင့်တယ်။အခုမိတ်ဆွေရှိနေတဲ့အခြေအနေထက်အကြီးကြီးကိုကျွန်တော်တို့ကိုဖရာကမျှော်လင့်တယ်။မိတ်ဆွေယခုလုံနိုင်တဲ့ပမာဏနဲ့အကြီးကြီးကိုမျှော်လင့်တယ်။ဘာဖြစ်လို့လဲဆိုတော့သခင်ယေရှုခရစ်တော်ဘုရားသခင်ကကျွန်တော်တို့ပေါ်မှာအရင်ဆုံးသူပြောခဲ့တဲ့စကားတစ်ခုကထာဝရဘုရား၏ဝိညာဉ်တော်သည်တဲ့ရှင်လုကာခရစ်ဝင်အခန်းကြီး၄မှာထာဝရဘုရား၏ဝိညာဉ်တော်သည်တဲ့ပမာကြည့်ရှိရလဲလုကာခရစ်ဝင်အခန်းကြီး၄ထဲမှာထာဝရဘုရားဝိညာဉ်တော်သည်တဲ့ငါ့ပေါ်မှာတည်တော်မူ၏တဲ့နော်ထာဝရဘုရားဝိညာဉ်တော်ပမာတည်ရလဲငါ့ပေါ်မှာတည်လာတဲ့ခါမှာတဲ့ဘသူတွေအတွက်လဲဆိုတော့စင်ရဲသားတို့ဝမ်းမြောက်စရာတည်ချားဖို့ရန်တွေ့လို့ပြောလာတယ်။ဝိညာဉ်တော်တည်လာတဲ့ခါမှာစင်ရဲတယ်လို့ပြောတဲ့တကြောင်မလို့ကျမ်းမာရေးစင်ရဲတော်သူငွေကြေးစင်ရဲတော်သူပျော်ရွှင်မှုစင်ရဲတော်သူစိတ်တိုင်းစင်ရဲနေတော်သူအမျိုးမျိုးစင်ရဲနေတော်သူတွေအားလုံးအတွက်ကိုတဲ့ယေရှုခရစ်တော်ဘုရားသခင်ငါ့ပေါ်မှာဝိညာဉ်တော်တကူတည်တယ်ငါတက်တာကယုံကြည်သူတယောက်ဖြစ်လာပြီးတော့ဒေရှုခရတော်ရှင်ဘုရားရှင်ဆေးလုကတန်ရှင်သောဝိညာဉ်တော်ဘုရားကငါအပေါ်မှာတည်လာတဲ့ခါမှာတဲ့အဲ့ဒီတကိုးကငါအတော်ပဲမပေါ်နေဘူးသူတို့လည်းဆိုတော့ငါဘေးနားမှာအားနေနေသောဝိညာဉ်တွေအတွက်ငါကအစင်းသေးရှိတယ်ဒီနေ့ယုံကြည်သူတယောက်ကိုလေယုံကြည်သူတယောက်ကိုဘုရားသခင်ကလေသင်တက်တာတယောက်တည်းတကိုးတည်းအသက်ရှင်ဖို့ရန်ထက်သင်နဲ့နီးစပ်တဲ့သူတွေအားလုံးအားငယ်သူတွေအားလုံးကိုဖေးမဖို့ရန်အတွက်ဘုရားကမျှော်လင့်တယ်။အကြောင်းလို့မဿဲခရစ်ဝင်ခန်း28အငယ်28စကူမှာယေရှုသည်အနီးပါးသို့ချင်းတော်မူပြီလင်တဲ့။ကောင်းကင်ဘုံမှာ၎င်းမြေကြီးပေါ်မှာ၎င်းစီရင်ပိုင်သောအခွင့်တကူရှိသမျှတစ်ခုမကြံငါခံရပြီအငယ်29မှာသင်တို့ပါလေသွားပါယေရှုကဘာလုပ်ခိုင်းလဲမတက်မရက်ခိုင်းတော့ဘူးတင်တယောက်တည်းတော့မဟုတ်တော့ဘူးတင်ရတော့ခွင့်တကူနဲ့တင်ဘေးနာမှာရှိနေတော့သူတွေကိုတဲ့သွားပါတဲ့မိတ်ဆွေဘုရားမှာအားငယ်နေလို့မပြဘူးယေရှုကိုယုံကြည်ပြီးတော့သူယေရှုကိုတသက်ကဲတင်ရှင်ဖြစ်ယုံကြည်ရခဲ့ပြီးတော့သူတော်ဘုရားတရားကဘာမှမသိဘူးဘာမှမတတ်ဘူးဆိုထိုင်နေဖို့မဟုတ်ဘူး
예수고영지묘두려고예수가보래나디까운게뭐가미지뭐라고아야아러고시인바인도어퀸드고아토로디파워아러고나칸야비나고영지래소인바러야말래소로네네리로쉬바래아멘네네리로쉬바래때네니사이야대야우야우시마루묘다가로시도와바တင်နဲ့နီးဆိုင်ရဘေးနားမှာရှိနေတဲ့လူမျိုးတင်နဲ့ဘေးနားမှာရှိနေတဲ့တခြားသူတရားရောက်စီမှာသွားပါဝိညာဉ်တကူရရှိပြီးတော့သူများကိုဖခင်ကဘာမျိုးလဲဆိုတခုကိုသွားစေခြင်းတယ်တခုကိုလှုပ်စေခြင်းတယ်ဒီနေ့သင်ဘဝမှာယေရှုကိုလည်းယုံကြည်ပြီးပြီးဝိညာဉ်တော်ဘုရားတင်ထဲမှာရှိသိပြီဆိုရင်တင်အားဖြင့်ဖခင်ကမျော်လင့်တာကတခုကိုလှုပ်ဆန်းပါငါအသက်ရှင်ကြောင်းကိုပြသဆန်းပါတမန်တော်ဝတ္ထုခိုင်းတဲ့အငယ်ရှင်းပါထို့တော့မရှိတော့လေသင်တို့အပေါ်သို့တန်ရှင်းသောဝိညာဉ်တော်စင်းသက်တော်ခါဘာခံရမလဲဒကိုးကိုခံရ၍ဘယ်ကနေစမှာလဲယေရုရှလင်မြို့လို့ပြောတဲ့အခါမှာသင်နေသောလိုင်မြို့ကနေစာစမ်းမှာမြောက်တကိုးကနေစာစမ်းမှာဒုက္ခနဲ့စာစမ်းမှာဟာလေလုယာဒီနေ့သင်မှာရှိနေတယ်เยรูซาเล็มမြို့လို့ပြောတာကမှယေရုရှလင်မြို့မှာရှိတဲ့အချိန်မှာပြောလို့ယေရုရှလင်မြို့ထဲ့ပြောတာပဲဖြစ်တယ်။ဒီနေ့ဝိညာဉ်တကိုးတော့တက်ရောက်လာတဲ့အခါမှာအဲ့ဒီတကိုးတွေအဲ့ဒီပါဝါတွေကိုထုတ်သုံးစမ်းပါတဲ့။ဒီနေ့သင်ကကလေးလေးတယောက်လိုမျိုးနေဖို့အရွယ်မဟုတ်တော့ဘာမှမတိမတက်တဲ့သူလိုမျိုးနေဖို့မဟုတ်ဘူး။သင်ကိုယ်တိုင်ကကြမ်းမာပြီးတော့သင်ကိုယ်တိုင်ကအားဖြည့်ပြီးတော့သင်ကိုယ်တိုင်ကစွန့်အင်နေပြည့်ပြီးတော့အဲ့ဒီတကူတွေကိုတင်ကိုတိုင်ကယေရုရှလင်မြို့မှာစတဲ့တင်မိသားစုဝင်တွေအိမ်ကြီးနာချင်းတွေတပြေးပြေးချင်းမြေကြီးဆွနိုင်အောင်လူမျိုးတခါတို့တဘာဖြစ်လဲဘသူရတက်တယ်လဲထာဝရဘုရားရဲ့တကူခံရတော်သူတက်တယ်ဗဇန်းနဲ့မဟုတ်ဘူးနော်လက်တွေ့တက်တယ်ဆိုတာပြရတယ်သူနဲ့ဒီပြရတယ်ငါဤတက်တယ်ဖြစ်စီပါဒီနေ့ယေရှုကိုယုံကြည်သောမိတ်ဆွေနဲ့ကျွန်တော်ဘဝတတနေတိုင်းကျွန်တော်ယေရှုကိုယုံကြည်တယ်နေတိုင်းအသက်ရှင်လာတဲ့အခါမှာမိတ်ဆွေကအားငယ်နေပြီဆိုရင်အားပြည့်မဲ့နေရာကိုသွားဖို့လိုအပ်တယ်လို့မိတ်ဆွေအားကြီးလာပြီဆိုရင်အဲ့ဒီအားကြီးသောအရာကတက်တည်နေနဲ့ပြသဖို့ရန်အတွက်ဘုရားကမိတ်ဆွေကိုမျှော်လင့်တယ်ယေရှုကိုတည်ဖို့ရန်အတွက်ယေရှုခရစ်တော်ဘုရားသခင်အသက်သခင်ဖြစ်ကြောင်းယေရှုသည်တကောရှင်ဘုရားခင်ဖြစ်ကြောင်းအသက်ရှင်သောဘုရားခင်ဖြစ်ကြောင်းမိတ်ဆွေကမပြသလို့မရဘူးမိတ်ဆွေနေနဲ့တက်တင်နေနဲ့ကိုကိုတိုင်းပြသဖို့ရန်အတွက်ဘုရားကမိတ်ဆွေကိုအယံမျော်လင့်ပါတယ်ယေရှုကိုကျွန်တော်ယုံကြည်ပြီပြီဆိုပြီးတော့အားနွဲ့နေမဲ့အချိန်မဟုတ်တော့ဘူးမိတ်ဆွေခေတ်ကာလကြီးကတနည်းအားမှာအဆင်မပြေတိုင်းတနည်းအားမှာအဆင်ပြေလို့မထင်ပါနဲ့နေရာတိုင်းအားလုံးမှာအစင်မပြေတဲ့ခစ်ကြီးရောက်နေပြီမိတ်ဆွေတယောက်တည်းမဟုတ်ဘူးမိတ်ဆွေတယောက်တည်းခံစားနေရတာမဟုတ်ဘူးတကဘာလုံးမှာသူအစိတ်ပိုင်းနဲ့သူမတူညီတဲ့အခြေအနေကြုံတွေ့နေရတဲ့အခြေအားလုံးကကျန်းစာထဲမှာပြည့်ပြည့်စုံဖို့ရန်အတွက်ယေရှုကငါကြွလာတော်မယ်မိတ်ဆွေကိုကြည်လိုက်တဲ့အချိန်မှာငါသမီးငါသားမင်းကိုငါပေးထားတဲ့ငါစီလိုထားတဲ့တန်ရှင်တော်ဝိညာဉ်တော်တကူနဲ့ဘာလုပ်ပြီးပြီလဲလို့ကျွန်တော်တို့မေးခဲ့ရင်ကျွန်တော်ဘာလို့ဖြစ်မလဲသင်ကိုဘုရားသခင်ကစီလိုပေးခဲ့တဲ့သင်တို့စီလိုပေးခဲ့တဲ့ဝိညာဉ်တော်တကူအပြင်သင်မှာလုတ်ပိုင်ခွင့်နဲ့အများကြီးအခွင့်တကူအာဏာတွေသင်မှာပေးထားပါလေနဲ့သင်ဘဝတတတာဒီမတုံးမိဘူးဆိုရင်ဘုရားသခင်ကဝမ်းသာပါမလားမိတ်ဆွေစဉ်းစားကြည့်ပါတခင့်နေရာမှာခဏလောက်နေကြည့်ပါမိတ်ဆွေကလုပ်ငန်းပိုင်ရှင်ဖြစ်ပြီးတော့အရင်နေ့ထုတ်ပေးခြင်းခံရတော့သူတယောက်ကမိတ်ဆွေပေးထားတဲ့အရင်နေ့ကိုမလုပ်ဘဲနဲ့ထိုင်စားလိုက်တယ်ဆိုရင်ပျော်ပါမလားမိတ်ဆွေကိုဖခင်ကထုတ်ပေးထားတဲ့ခွန်အားတွေအသက်ပေးခြင်းတွေဖခင်သခင်အသက်စီမှာမျော်လင့်ထားတဲ့တက်တည်တွေကိုဒီနေ့မျော်လင့်ပြီးတော့ငါသမီးငါသားမင်းကငါဒီနေ့အသက်ရှင်ခွင့်ပေးပြီးတော့ငါကယ်တင်ခဲ့တဲ့အရာအလုံးတူဝိညာဉ်တော်တကူငါပေးခဲ့တာပဲ။ဘာဖြစ်လို့တန်ဖိုးရှိရှိအတုံးမချတာလဲလို့ကိုတော်မီးခဲ့ရင်ကိုတော်တကူကအာမရှိလို့လား။ငါတကူက
အတုံးမရလို့လားလို့မိတ်ဆွေကိုမေးခရင်ဘယ်လိုလုပ်မလဲဒီနေ့မိတ်ဆွေနဲ့ကျွန်တော်ပြန်စင်စစ်အောင်ပင်တကုတ်စန္ဒီနေ့ကလေအားငယ်နေသောပေတရုတွေအားဖြစ်စေတယ်အာမင်မျော်လင့်ချက်မဲ့ပြီးတော့လေငားပြန်များနေတဲ့ပေတရုနဲ့အဖွဲ၁၀ယောက်ကျော်သောအဖွဲအားလုံးဘွားတရာထဲမှာအားပြန်လေပြည့်စည်တယ်အဲ့ဒီဝိညာဉ်တော်တကူကလေမချမ်းမမာသေးသောသူအဲ့ဒီဝိညာဉ်တော်တကူကလေမျော်လင့်ချက်မဲ့သောသူတွေကိုပြန်ဆွဲခေါ်ပြီးတော့အဲ့ဒီဝိညာဉ်တော်တကူကလေနှုတ်ကပတ်တော်တကူကလေလူတွေအားလုံးပြန်လေတဲ့မဲ့စေပြီးတော့ပေါ်လူဆိုတဲ့သူကရှောလူဘွားမှာယုံကြည်တဲ့အရင်အားကြီးပြီးတဲ့ခါမှာယေရှုကိုယုံကြည်ပြီးတဲ့ခါမှာဝိညာဉ်တော်တကူရရှိတဲ့ခါမှာသူ့ဘဝတတားကလေတမာတရားထဲမှာရင်းချက်ပြီးတော့လူမြောက်များစွာတွေ့မတည်ပြီးတော့သူလူမြောက်များစွာကိုလမ်းပြပြီးတော့သူဖြစ်လာခဲ့တယ်။ဒီနေ့ဝိညာဉ်တကူတက်ရောက်လာတဲ့ခါမှာကြောက်လန့်တော့သူထိတ်လန့်တော့သူလမ်းမနေတော့သူတို့မှာတဲ့မတော့လမ်းကိုပြန်လျှောက်တယ်ဆိုရင်ဒီနေ့မိတ်ဆွေကိုဘုရားသခင်ကတတိရှိတော့သူအားကြီးတော့သူလမ်းမှလျှောက်နေတော့သူကိုဘုရားသခင်ကပုံမျော်လင့်ပါတယ်။အာမင်။ဟာလေလုယာ။အာမင်။မိတ်ဆွေနေ့စဉ်ဘယ်အရာကိုတောင်းတသည်လဲ။ကြံပိုက်တစ်ပိုက်ဖျောက်တရားခုနှစ်ခုမြောက်သောစာလံအပိုက်ငယ်၈ကနေ၉ဒီဖျောက်တရားခုနှစ်ခုမြောက်သောစာလံအပိုက်ငယ်၈ကနေ၉လူသားတို့၌ပြုတော်မူသောဂယုဏနှင့်အံ့ဖွယ်သောအမှုတော်ကိုထောက်၍ထာဝရဘုရား၏ဂုံကျေးဇူးတော်ကိုချီးမွမ်းကြစေလူသားတို့မှာနေ့တိုင်းပြုသောဘုရားသခင်ရဲ့ဂုံကျေးဇူးတော်အံဖွယ်တော့အရာတွေထောက်ပြီးတော့ဘုရားသခင်ကိုချီးမွမ်းပါသည်ဆက်ပြပေးပါအငယ်ကိုပါအကြောင်းမူကားဗါရဲလေတောင်းတသောဝိညာဉ်ကိုရောက်ရဲစေ၍မွတ်သိပ်သောဝိညာဉ်ကိုလည်းကောင်းသောအရာနဲ့ဝါစေတယ်ထာဝရဘုရားပြုသောအမှုရာတွေအားလုံးကအဟောဘဖြစ်တယ်ထာဝရဘုရားပြုသောအရာတွေအားလုံးကချီးမွမ်းမဖြစ်တယ်မဟုတ်ဘူးလားဘာဖြစ်လို့လဲဆိုတော့လူသားတွေတောင်းတသောအရာတွေကိုရောက်ရဲစေမယ်နေ့စဉ်မိတ်ဆွေဘာတောင်းတာလဲနေ့စဉ်ဘုရားကပေးထားတဲ့ဝိညာဉ်တကူပြည့်နေတဲ့တန်ရှင်တော်ဝိညာဉ်တော်ဘုရားဗိမ္မာန်တော်ကဘယ်အရာကိုတောင်းတာသလဲတောင်းတာသောဝိညာဉ်ကိုရောက်ရဲစေမယ်တဲ့မိတ်ဆွေကိုကြိုးတွေတောင်းတနေသလားမိတ်ဆွေဘုရားသခင်မှာဘုရားသခင်တွေတောင်းတနေသလားဘုရားဘုန်းတော်တွေတောင်းတနေသလားအဲ့တောင်းတာသောအရာကိုဘုရားသခင်ကပေးနိုင်တယ်မုတ်တိန်နေသောအရာတွေအလုံးစာငတ်နေသောအရာအလုံးကိုလည်းပဲအဲ့ဒီဝိညာဉ်ကိုလည်းပဲကောင်းသောအရာနဲ့ဝါစေနိုင်တယ်ဒီနေ့ကျွန်တော်တို့ဒီထူဆန်းသောကောင်းကြီးခံစားတော်သူဖြစ်တယ်မိတ်ဆွေနေတိုင်းနေတိုင်းဘာတောင်းတလဲစိတ်ကတောင်းတလို့ရရနော်နှုတ်ကပတ်တော်ကပြောတယ်ထာဝရဘုရားကကျွန်တော်တို့ကိုဘာမှမစီတာဘူးဘယ်အရာကမှကျွန်တော်ဘဝတော်ကိုမပိတ်ပင်ဘူးသင်တောင်းတသောအရာသင်မုတ်တိန်နေသောအရာအလုံးအတွက်ဘုရားကဖြည့်ဆည်းပေးနိုင်တယ်ဒါပေမဲ့အဲ့ဒီတောင်းတသောအရာကမွတ်သိမ့်သောအရာကဘုရားသခင်ရဲ့အတွက်တတ်သည့်ဖြစ်တယ်ဆိုရင်တော့မိတ်ဆွေနဲ့ကောင်းချီးမင်္ဂလာရှိတာဖြစ်ပါတယ်။စာပိုက်ပြန်ဖတ်ရအောင်။စာလံ63အငယ်9ကိုပြပေးပါဦး။စာလံ63အငယ်9မှာစာလံဆိုင်ရဘယ်လိုတောင်းတလဲဆိုတော့အိယာပေါ်မှာကိုရောကိုအောက်မေ၍ညရန်တို့၌ကိုရောကိုစင်ချင်လျက်နေသောအခါစီဥကို၎င်းစူသောအသားကို၎င်းစား၍ဝတကယ်သို့အကျွန်ုပ်ဝိညာဉ်သည်ဝ၍ရှင်လန်းသောနှုတ်ခမ်းနှင့်အကျွန်ုပ်၏နှုတ်သည်ကိုယ်တော်ကိုချီးမွမ်းပါပြီပြန်ပြပေးပါဦးညအိယာပေါ်မှာညာဦးနဲ့နနက်သည်ပထမနေ့ရဖြစ်တယ်လို့ကဘာဦးကျမပါတယ်ဆိုတော့ညာဦးကအိယာပေါ်မှာတရက်တာရဲ့အစမှာကိုတော်ကောင်းမဲ့ခြင်းကြောင့်ပဲကျွန်တော်အောင်းမေးပါတယ်ညရန်တို့မှာကိုယ်တော်ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုပဲကျွန်တော်တောင်းတပါရဲ့စင်ချင်တဲ့အခါမှာတဲ့ကိုတော်ရဲ့နှုတ်ကပတ်တော်ကောင်းမြတ်ခြင်းနဲ့ကိုတော်ဘုရားသခင်ရဲ့တကူတော်တွေကိုပဲကျွန်တော်စင်ချင်တဲ့အခါမှာတဲ့ကျေနပ်တော်အရာစီဥကိုစားရရတဲ့ကဲ့သို့ဗိုက်ယံစာနေတော်သူတမင်းစားတဲ့အခါမှာကျေနပ်သွားတဲ့ကဲ့သို့ရေယံစာနေတော်သူဒီရေတောက်တဲ့အခါမှာကျေနပ်သွားတဲ့ကဲ့သို့စီဥကိုစားရတဲ့ကဲ့သို့စူသောအသားကိုစားရဝါတဲ့ကဲ့သို့အကျွန်ုပ်ဝိညာဉ်သည်အကျွန်ုပ်ကိုဘုရားသခင်ပေးသောအသက်တာသည်နေ့စဉ်နေ့စဉ်ရှင်လန်းလျက်ရီမောလျက်နှုတ်ခမ်းသည်ကိုတော်ဘုရားကိုနေ့တိုင်းချီးမွမ်းရပါ၏နေ့စဉ်နေ့စဉ်
အလုတ်သွားတဲ့အခါမှာဝါပျော်ရှင်နဲ့ကျမ်းမာခြင်းနဲ့ကိုတော်ကိုချီးမွမ်းရပါ၏ဟာလေလုယာတရက်တာမှာကိုတော်ဘုရားသခင်ကိုပဲကျွန်တော်တောင်းတပြီးကိုတော်ဘုရားသခင်ကိုစာငတ်လဲနေ့ရက်တရက်တာရဲ့အစမှာကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းသောဘုရားကိုမျော်လင့်ပြီးတော့သက်ရှင်သောသားသမီးတွေရဲ့ဘဝအသက်တာထဲမှာတရက်တာကလေညီးတွားခြင်းတွေနဲ့ဘုရားသခင်ကမဖြတ်ကျော်စီပဲနဲ့ရှင်လန်းခြင်းတွေနဲ့အာမင်ဝမ်းမြောက်ခြင်းတွေနဲ့ဟာလေလုယာရှင်မြူးခြင်းတွေနဲ့ရီမောခြင်းတွေနဲ့အတူအကျွန်ုပ်ဘဝအသက်တာဒီနေ့စဉ်အသက်ရှင်ခွင့်ရပါ၏ဒီနေ့မိတ်ဆွေသင်ကြုံတွေ့နေတဲ့ပြဿနာကနံပါတ်1မဟုတ်သေးဘူးသင်ဘဝအသက်တာသင်နှလုံးသားထဲမှာရှိနေတဲ့သင်ရဲ့တောင်းတတော်ရာကအရေးကြီးဆုံးဖြစ်တယ်မိတ်ဆွေရဲ့အသက်ရှင်ခြင်းကမိတ်ဆွေဘုံထင်ရှားဖို့တောင်းတနေသလားကိုယ်တော်ရဲ့ဘုံအတွက်တောင်းတနေလားဆိုတဲ့အရာအရေးကြီးတယ်။မိတ်ဆွေလုပ်ငန်းတစ်ခုအဆင်ပြေတဲ့နေ့တစ်နေ့ဆိုပါစို့။ဗီဇာပဲဖြစ်ဖြစ်တစ်ခုခုအတွက်အဆင်ပြေနေတဲ့အချိန်မှာအဲ့ဒီဗီဇာပတ်စပို့စာရွက်စာတမ်းလေးကိုကိုင်ပြီးတော့အဆင်ပြေတဲ့အချိန်မှာနေပူထဲမှာရှောက်သွားတဲ့အခါမှာနေပူရောလုံးဝမခံစားဘူးဝင်လား။အောင်မြင်နေတဲ့အခါမှာလေအဆင်ပြေတဲ့အခါမှာအပြင်ကဘလောက်ပဲပူပူဘလောက်ပဲတော့ကများများအတွင်းထဲကချိန်နဲ့နေတဲ့ခါမှလေနေပူရလဲသတိမထားမိဘူးဘိုက်စားလဲသတိမထားဘူးလေလုပ်ငန်းအောင်မြင်နေတဲ့ခါမှလေမိတ်ဆွေဘဝမှာတခြားပတ်ဝန်းကျင်ကိုသတိမထားမိတော့မဟုတ်ဘူးလားတကယ်တမ်းတော့နေ့ရက်တရက်ကလေပုံသဏ္ဍာန်မတူတဲ့အရာတွေကြုံကောင်းကြုံနိုင်ပါတယ်ညာဦးရန်ဆိုတဲ့တင်းရက်တရက်တာအစမှာကိုတော်ဘုရားသခင်ကောင်းမဲ့ချင်းချောင်းတွေကိုစင်ချင်ပြီးတော့ကိုတော်ကိုစာငတ်သောဝိညာဉ်သာဖြစ်တယ်ဆိုရင်လေနေ့စဉ်မှာနေပဲပူပါစေမီလာလာမလားနံပါတ်1မဟုတ်ဘူးကိုတော်ဘုရားနဲ့တွားလာနေတဲ့ခါမှလေအဲ့ဒီဝိညာဉ်ကလေအားပြည့်ပြီးတော့အာမင်အဲ့ဒီဝိညာဉ်ကလေလမ်းဆန်းပြီးတော့အဲ့ဒီဝိညာဉ်ကလေတင်းနေ့ရက်တိုင်းကိုလေရီမောခြင်းနဲ့ရှောက်လန်းရတာဖြစ်တယ်ဟာလေလုယာမိတ်ဆွေကိုဘုရားသခင်ကလေတန်ဖိုးရှိစွာဖြင့်အသက်ရှင်ပြီးတော့တန်ဖိုးရှိစွာဖြင့်ဘုရားသခင်ကကောင်းကြီးတွေပေးခြင်းတဘုရားကြီးဖြစ်တယ်ကျွန်တော်ဘိုးဘေးတွေတမန်ကျမ်းစာထဲမှာရှိတဲ့ဘိုးဘေးတွေပြန်ကြည့်ကြည့်ပါသူတို့လည်းလူပါပဲသူတို့ခက်ခါလာမှာလူတွေအများကြီးရှိပါတယ်သို့တော့အခုချိန်ထိကျွန်တော်တို့ခွန်အားယူနေရတယ်ကျွန်တော်တို့ရဲ့ယုံကြည်ခြင်းဖခင်နေကြီးကြီးလိုက်ပါသူတို့ဘဝတရားထဲမှာသူတို့အသက်ရှင်သမျှအရာအားလုံးကလေကောင်းနေအရင်တော့ဆိုရင်တော့ခရိယန်နေအရန်တော်ကြတာအရန်လိမ်မာကြတာအဲ့ဒီစကားကိုဘာလို့ကြားရသလားသူတို့အแทမှာလေဘုရားသခင်ရဲ့ဝိညာဉ်တော်ရှိတဲ့အခါမှာသူတို့အသက်ရှင်မှုသူတို့ရဲ့လှုပ်ဆောင်မှုအားလုံးတွေကလေပဝင်းကျင်ချင်းဘလောက်ပဲလွမ်းမိုးနေပါစေသူတို့ဘဝတဏ္ဍကထင်ရှားနေတော့လူတွေကတစ်ချိန်လုံးချီးမွမ်းနေရတာဖြစ်တယ်ထိုနည်း၎င်းပဲတင့်ကိုဘုရားသခင်ကအယံမျော်လင့်နေအာမင်ယောသကျွန်ဘဝရောက်သွားခဲ့တယ်အလုံးသိပြီးပါပြီအကိုတွေကရောင်းစားတယ်အချစ်ဆုံးအကိုတွေရောင်းစားတယ်ဘော်ဒီဘိုင်းရောက်သွားတယ်အလုတ်ရမ်းစူးစားတယ်တစ္ဆာရှိတယ်အလိန်ခံရတယ်အယောင်းစားခံရတယ်အနှိတ်ကုတ်ခံရတယ်ထောင်ထဲရောက်သွားတယ်အတကယ်ကိုသူ့ကိုသူကအကောင်းဆုံးပြုတ်လုခဲ့တယ်ပြုတ်လုပေးခဲ့ရတာမှနှစ်နှစ်လောက်သူ့ကိုသတိမေ့ပြီးတော့ထားခဲ့တယ်သူ့ဘဝကအယံကိုအပြစ်ပယ်ခံနေရပြီမဲ့သူတောင်းတတော့ရာကဘုရားသခင်ဖြစ်တဲ့အခါမှာဟာလေလုယာသူတောင်းတတော့ရာကဘုရားသခင်ရဲ့တကူတော်ဖြစ်တဲ့အခါမှာသူတောင်းတတော့ခါမှာအရာကဘုရားသခင်ရဲ့မျက်မှောက်တော်ဖြစ်တဲ့အခါမှာသူ့ဘဝအသက်တာကိုဘုရားသခင်ကသူတောင်းတသောဝိညာဉ်ကိုရောက်ရဲဖို့ရန်အတွက်မွတ်သိပ်သောဝိညာဉ်ကိုကောင်းသောရန်နဲ့ဝါဖို့ရန်အတွက်သူ့ကိုစာငတ်သောသူတို့ဘုရားသခင်ကအချိန်တန်တဲ့အခါမှာချီးမြှောက်တဲ့အခါမှာအမြင့်ဆုံးတိရောက်သွားခဲ့တယ်မဟုတ်ဘူးလားဟာလေလုယာဒီနေ့မိတ်ဆွေရဲ့တောင်းတနေသောအရာကဝိညာဉ်တော်လားမိတ်ဆွေရဲ့နေ့စဉ်တောင်းတနေသောအရာကဘယ်အရာများဖြစ်နေမလဲတခြားဘာသာဝင်တွေကျွန်တော်ပြောခဲ့ပြီးပါပြီသူတို့ဘဝရဲ့အနာဂတ်အတွက်ကိုသူတို့တွေရဲ့ဘဝမှာအမျိုးမျိုးသောအရာတွေကိုသူတောင်းတပြီးတော့အထက်လမ်းတွေအောက်လမ်းမဆအမျိုးမျိုးတွေသူတို့အနာကတ်တကိုရင်ဆိုင်ဖို့ရန်အတွက်ပြင်ဆင်နေတဲ့အချိန်မှာမိတ်ဆွေဘဝတရားထဲမှာအထက်လမ်းအောက်လမ်းထက်တာလွန်နေတန်ရှင်သောဝိညာဉ်တော်ဘုရားသခင်ကမိတ်ဆွေကိုမဆခြင်းနဲ့မိတ်ဆွေကိုလမ်းပြခြင်းနဲ့မိတ်ဆွေကိုချီးမြှောက်ခြင်းနဲ့မိတ်ဆွေကိုကောင်းချီးပေးခြင်းနဲ့မိတ်ဆွေအနာကတ်ကိုလှပစေခြင်းနဲ့မိတ်ဆွေဘဝတရားမှာကျွန်ဘဝအစင်မပြေတဲ့ဘဝခက်ခဲနေတဲ့ဘဝတရားတွေကနေပေါ့လွတ်မြောက်ဖို့ရန်အတွက်ဝိညာဉ်တော်ဘုရားသခင်ကမိတ်ဆွေကိုမဆခြင်းတော်ဘုရားသခင်ဖြစ်ပါတယ်ဒီနေ့မိတ်ဆွေပဲလိုပါတယ်မိတ်ဆွေပဲလိုတယ်ကိုရော
တမင်တရေကရေစီးသောချောင်းကိုတောင်းတနေတကယ်သူအကျွန်ုပ်ဝိညာဉ်ဒီကျွန်ုပ်လာမဲ့အနာဂတ်အတွက်ကျွန်ုပ်ရှေ့ရေးအတွက်အရာအားလုံးကိုကိုတော်ဘုရားသခင်ကိုတော်ရဲ့ခွန်အားကိုကျွန်တော်ဆာငတ်ပါတယ်ကျွန်ုပ်ဘဝတက်တာကမျက်ရည်မျက်ခွက်နဲ့တစ်ချိန်လုံးမျက်နာငယ်စွာဖြင့်စားနေရတဲ့ဘဝတက်တာအသက်ရှင်နေတဲ့ဘဝတက်တာလွတ်မြောက်ဖို့ရန်အတွက်ဒီနေ့ပင်နေကော့စန်ဒီမှာဝိညာဉ်တော်ကိုကျွန်တော်လိုအပ်ပါတယ်ဝိညာဉ်တော်အကျွန်ုပ်တောင်းတပါတယ်ဆိုတော့သူများဘဝတက်တာကိုဝိညာဉ်တော်ဘုရားသခင်ကအစင်မြဲအသိရှိတယ်ငါသည်တကားရှိမှခေါက်လည်းနေအကျဉ်သူသည်တကယ်လိုအပ်သလားတကယ်ဆာငတ်သလားတကားကိုဖွင့်ပါငါကဝင်ပြီးတော့အောင်ပွဲခံတဲ့ထမင်းပွဲအတူစားမယ်ဒီနေ့မိတ်ဆွေကိုဘုရားကမျှော်လင့်နေတယ်အခုမိတ်ဆွေဘလောက်အောင်မြင်ခဲ့ပြီလဲအဲ့ဒီထက်အောင်မြင်ဖို့ရန်အတွက်ဘုရားကမျှော်လင့်နေတယ်မိတ်ဆွေအခုလိုချင်နေဘလောက်ချင်နေရှိခဲ့ပြီလဲအဲ့ဒီအခြေအနေထက်ကိုယ်တော်ဘုရားသခင်ကယေရုရှလင်မြို့မှာအောင်မြင်တာလို့ဘုရားသခင်ကအသင်ကိုမမျှော်လင့်ဘူးရှမာရိပြည်မြေကြီးစွန့်တန်းကိုအသင်ကိုအောင်မြင်ဖို့ရန်အတွက်ဘုရားကမျှော်လင့်နေတယ်သင်ရဲ့ကြော်ကြားမှုတွေသင်ရဲ့အောင်မြင်မှုတွေကိုဘုရားသခင်ကဒီထက်မကကြီးမားသောတကူတော်နဲ့သူတက်တည်ဖြစ်ဖို့ရန်အတွက်ဘုရားသခင်ကမျှော်လင့်နေပါတယ်ဟာလေလုယာဒါကြောင့်မလို့ဤလောကမှာဘလောက်ခက်ခဲပါစေဤလောကမှာဘလောက်ကြုံတွေ့နေပါစေဒီနေ့မိတ်ဆွေရဲ့မျှော်လင့်ရမယ့်ရာကနေ့စဉ်တက်တာထဲမှာဝိညာဉ်တော်တကူကျွန်တော်မျှော်လင့်ဖို့ရန်အတွက်ပြင်ဆင်ရအောင်လူရောက်900ကယေရှုတက်သွားတာကိုမြင်တဲ့အချိန်မှာ120ကပဲယေရှုနဲ့ပြောခဲ့တဲ့စကားကိုစောင့်ပြီးတော့သူတို့တွေဘာမှမလုပ်ပါဘူးနော်သူတို့အိမ်အပေါ်ထက်မှာဆူတောင်းနေကြတယ်တချို့တွေကလည်းဆူတောင်းတာဒူးထောက်လို့ညောင်းလို့ထိုင်နေထိုင်နေမယ်တချို့တွေကဆူတောင်းရင်းမောလို့လှဲ့နေလှဲ့နေမယ်သို့တော့အဲ့ဒီအခန်းထဲမှာပဲသူတို့တွေကယေရှုကစောင့်နေပါလို့ပြောတဲ့ကြောင့်မလို့သူတို့ဒီစောင့်နေတာ10ရက်တောင်ရှိသွားပြီဘာမှမထူခြားပဲနဲ့ဖြစ်နေတဲ့အချိန်မှာသူတို့စောင့်နေတာဘယ်လိုစောင့်နေလဲဆူတောင်းပြီးတော့ကိုတော်ကပြောတယ်ကိုတော်ကပြောတယ်ကိုတော်ကပြောတယ်တချို့တွေကတရက်နှစ်ရက်တော့နေသေးတယ်3ရက်လောက်ကြာတော့အိမ်ကိစ္စချို့ထွက်သွားအောင်ထွက်သွားရမယ်900တဲ့က4ရက်လောက်နေတော့လူတချို့ထွက်သွားထွက်သွားမယ်sel ပြက်ကန်ဒီကိုရက်လောက်နေတဲ့ခါမှာတချို့တွေကတော့မောက်တော့ပါဘူးကွာငါတို့အိမ်မှာပြစ်ထားတာကြာပါပြီဆိုပြီးတော့မဆောက်နေလို့ထွက်သွားတဲ့ကောင်ရှိနေတယ်အဲ့ဒီ10ရက်မြောက်နေ့မှာယေရှုမှာခဲ့သောစကားကရက်ယေရှုရှင်မြတ်ထပ်ပြောက်ပြီးရက်90ပြည်သောနေ့ယေရှုခရစ်တော်ဘုရားသခင်ဆေးလို့တဲ့ဝိညာဉ်တော်တကူကလေတောင့်တနေသောဝိညာဉ်တွေအတွက်ကြာလာပြီးတော့ကဘာကြီးကိုပြောင်းလဲသွားစေတော်သူများဘုရားသခင်ကသူ့ကိုအသုံးပြုခဲ့တယ်ဒီနေ့ကျွန်တော်ဆူတောင်းချင်တယ်မိတ်ဆွေဒီမှာရှိနေတယ်မိတ်ဆွေဝိညာဉ်ကဘလောက်ဆာငတ်တယ်လဲကိုတော်ကျွန်တော်နေသောမြို့ကျွန်တော်နေသောနိုင်ငံကျွန်တော်နေသောရွာကျွန်တော်နေသောရက်ကွက်မှာဒီနေ့ကိုတော်ဝိညာဉ်တော်ဆင်းသက်ပြီးတော့ကျွန်တော်အသက်တာအဖြစ်ကျွန်မအသက်တာအဖြစ်ကိုတော်အလုံးလုံးဖို့ရန်အတွက်ကျွန်တော်အသုံးပြုပြန်တယ်ကိုတော်ကိုကျွန်တော်ဆာငတ်ပါတယ်ကိုတော်ဝိညာဉ်တော်ကိုကျွန်တော်မျှော်လင့်ပါတယ်တမင်တရေသည်ရေစီးသောချောင်းကိုတောင်းတတဲ့ကဲသို့ကျွန်တော်မျော်လင့်နေဒီနေ့ကျွန်တော်ဝိညာဉ်ဒီကိုတော်ဘုရားသခင်ကိုတောင်းတပါသောသူများကျေးဇူးအလုံးကမတည့်ရရအောင်